င့်ရဲ့ဘဝကိုတကယ်တိုးတက်ပြောင်းလဲခြင်းတယ်ဆိုရင်တော့တင့်အနေနဲ့ကိုယ့်ရဲ့ဖြစ်တည်မှုကိုအာရုံစိုက်မဲ့စားကျွန်တော်တို့ရဲ့လိုချင်တဲ့ရလဒ်ကိုအာရုံစိုက်ပြီးတော့တုံ့ပြန်မှုတွေလှုပ်ရှင်းကတာတင်လိုချင်တဲ့ရလဒ်ကိုပုံမရရှိမှာဖြစ်ပါတယ်ဒီဟာကဘာကိုပြောတာလဲဆိုရင်ကျွန်တော်တို့ဘဝမှာဖြစ်တည်မှုတွေမတူဘူးရယူထားတဲ့ပိုင်ဆိုင်မှုတွေမတူဘူးအဲ့ဒီလိုမတူညီတဲ့အရာတွေပေါ်မှာအခြေခံပြီးကျွန်တော်တို့အနေနဲ့ရလဒ်ကိုလိုချင်တယ်ကိုယ့်ရဲ့ရလဒ်ကဥမာ80ရှိတယ်ဆိုရင်ကျွန်တော်တို့က -20 ဖြစ်နေအောင်တော့ကျွန်တော်တို့ရဲ့အာယုံဆိုင်မှုတုံ့ပြန်မှုက100ပေါင်းထည့်မယ်ဆိုရင်ကိုလိုချင်တဲ့ရလဒ်80ကိုရရှိမှာဖြစ်ပါတယ်ဒုတိယအနေနဲ့ကကျွန်တော်တို့ဘဝမှာကိုကရလဒ်80လိုချင်တယ်တစ်ချိန်တည်းမှာပဲကံကောင်းထောက်မှစွာနဲ့ကိုကပလက်20ဖြစ်နေတယ်ဆိုရင်တော့ကျွန်တော်တို့တုံ့ပြန်မှုက60လုပ်ပေးမယ်ဆိုရင်ကိုလိုချင်တဲ့ရလဒ်ကိုရရှိမှာဖြစ်ပါတယ်ဒီသင်ခန်းစာကဘာကိုပြောချင်တာလဲဆိုတော့ကျွန်တော်တို့ဘဝမှာဘယ်လိုအခက်အခဲဘယ်လိုပိုင်ဆိုင်မှုတွေဘယ်လိုအရာတွေရှိနေပါစေကျွန်တော်တို့လိုချင်တဲ့ရလဒ်ကိုရဖို့ကကျွန်တော်တို့ရဲ့တုံ့ပြန်မှုသာဖြစ်တယ်ဆိုတာကိုပြောချင်တာဖြစ်ပါတယ်အဲဒီတော့ဒီဗီဒီယိုလေးကလည်းသင်အတွက်အကျိုးရှိမယ်လို့ယုံကြည်ပါတယ်ကျွန်တော်နာမည် question ရွှေပါ live coach တယောက်ဖြစ်ပါတယ်အကယ်၍အကျိုးရှိတယ်ဆိုရင် comment မှာ yes လို့ရေးခဲ့ပါဦးနောက်ထပ်ဗီဒီယိုတွေမှာကျွန်တော်တို့ပြန်လည်ဆုံတွေ့ကြပါမယ်အားလုံးပဲကောင်းသောနေ့လေးဖြစ်ပါစေ bye bye